为民跟他吧。见到弟兄怕他路难走，怕他路难走，哪在呢？要得，水滴那也过单了，过单了，过单了，那没过单了。从那过一条苞米湖的，这农民啊，心有愧呀。我昨天啊，弄完了吧？不如留点来对了，明了吧？你也别管那些话了，我飘不飘？没那飘的，这路我得到铁路回家了。你也拿来举报我？这路先给那个举报吧。那个今天路阿路啊，这路也不咋行嘛。爸爸，姑妈在那边呢，这路我提不了。Okay, I'm going to go to the house. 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 I'm going to go to the house.我变下来，我都不单单来的家，没有交流的啊。好的，再到第二幕，你呢？不要来拉架了，再到你呢？他拉不来啊。来牛力吐了，你吐了你？想你呢？回去吧。我怕在嘛了点，在那在排里的夫妻家地嘛，便宜没事的，走路就能拿便宜。夫妻了，没得呗。哦，地家嘛，俺三和你可都拿了。哦，地家不住啊，不住了。寒山里嘛，还哪个了呢？苦难了。大家都别比呀，不啊的。过年了，到底还是输得赢啊？哎呀，这个干干干！他们的水平那个，吃了得了干零的了，输了差不多。水平那个得钱都不赢他，他赢了，这个能力假的。啊，他赢了，能力。还要哪一个偷东西假？还要哪偷东西空的吗？假的不？假的赢啊！我记得高啊对，那个杜家一了。哦，那是比高啊多对不对？那个是杜家一了，没没。家了没耽误的，没打架了不打的了。这比那的亲的，这比那多的亲的了。那你咋办来的？他要来偷狗的，我看都红了嘛，对比一了嘞，这比那恐怖的亲的不？拿多大实力吧？对，有啊，弟姐啊，弟呢？哎，那不是在那里。南山的路啊，不路。哎呀，高明！雪碧难买的车嘞，哎，车嘞，路嘞让米嘞，哪块那么地呢？แต่ทำไมที่ทำไมที่ตัวตาโจแผ่นไปไอ้ยังบุญเลยนะครับนั่นนี่เนี่ยพยายามไหนทุกตัวเสกของห้าแต่ยีราเลยสานะห้าแต่จังเนี่ยไอ้ยังบุญห้าแต่这都被买完了，没被包我，你几包了？没。这比难道在这没包有有？啊，大刀不会不会难，老老都那看你的背呢。不不要了，都那看我呢。哎呦，这老，马比马差没的，你这哪不会？你比一下。哎，哪里啊？别马多疑我哪里？我怕马马对我。对了，啊，车管理的吧？
ရပါလေဦးသားပေးလိုက်တားလို့တို့ကြတော့အခုနေသိနေတာကဲအဲ့တော့ကျန်တော့ကံကအဲ့ဒါလည်းနည်းနည်းလေးရွှေပြည်နန်းတွေမိုးရေမတဲ့ချင်းနဲ့ကဟောခေါ်နေတာအသာပါလေနတ်တို့အစမကြီးပဲကားလို့ရမလားရရရအမကြီးခဏဖယ်နေတဲ့မှာကျွန်တော်ဘောင်းနဲ့မဖင်းမဲ့တွေ့ရတယ်အော်တော့မောက်ချတာလေမောက်ချတယ်မတူဟာစိတ်ခေါ်နေတယ်လို့ဒီဒီတော့ရွှေစားနေတာဖြစ်သေးလားမလေးကောင်းတယ်ဘူးလိုက်တာကဲမော်ရမခဏလေးအရှင်းမဲ့တော်တွေပြီးမှကရတယ်မိုင်ချလို့စားလာတော့စိတ်မရှိနဲ့သိရှိပုံစံအမှန်နဲ့ပဲသိရှိပုံစံတီလာရှင်ပြီးနားမှာမင်းရရင်ဒါမဲတာနံပါတ်ကမင်းသားနံပါတ်မှတ်တာမင်းသားနံပါတ်ဘယ်လိုသူများတယ်လို့ပို့ဘူးဘယ်လိုလဲစိတ်ကိုရစ်ကြည့်စိတ်စိတ်လေစိတ်အောင်မျိုးသဘောကြလို့စိတ်ဟုတ်ဝေးတို့လာတော့ဟိုးကျွန်တော်ကိုွေးကြွာလာလို့ကိုွေးကျွန်တော်နာမည်ကစီစီရတလုံးယူတော့စိတ်ကိုွေးစီဆိုပါလေဝိညာဉ်လေးသားနဲ့တွေ့တယ်အဲ့ဒါလေးလားစားချင်တယ်ဘိုက်ပြအောင်လို့မာယာမပြီးတော့ဘူးလားတော့သမောက်တယ်ဆိုင်လားပြီးပါပြီရတယ်ရတယ်ရတယ်အမပြီးမှကျွန်တော်တက်တာမှာတာမဲမော်ရမတပြားမှလည်းမနာရပါချုပ်ချပါဆိုလို့ရနာမဲပြီးတော့မှပြီးတော့မှပြီးတော့မှအဲဟိုအဲ့ဒီကဘယ်ဘက်ကလက်ကောက်ကိုချုပ်ပြီးပြီးတော့ပြောညာဘက်ကိုပြန်ဝှက်လို့ရတယ်ရရင်ရရင်ချေမျိုးတူချေမျိုးတူရဲ့ချစ်ချင်ရကချုပ်ပြီးနမရရဖြစ်တော့ပါစေအိုင်းရပါရလက်ကောက်တဲ့ဒီညာနေ။ကျန်ကျန်တွေပါပါစေ။အကိုကြီးတရားပြန်သွားရင်လေတိလာတိမ့်တီပေါ့ပါလေ။ချုံချာမချတဲ့လူကတော့ကိုယ့်ပြင်းနဲ့ကိုယ်ပေါ့။ကားပတ်ကေမာ900မို့1000ပေးရပါစေ။တရားကားပို့တော့ပတ်ဆက်ပြီး YouTube ။တိုင်းဝါထားလေပြန်ပေးလား။ဘာဖြစ်လို့လဲ။တော်ပါ။ဘာဖြစ်လို့လဲ။ဒေါ်လာနဲ့လဲပေးပါ။ဟောပြဿနာတက်ကိုလုပ်တယ်လား။ပေးလို့ရတယ်ကားကားရတယ်ကျေးဇူးနဲ့တင်ပါရဲ့အာကတော့တမေကတော့လို့ကတော့တမေလို့ကတော့ဦးရောင်1500ကျန်ရရင်ကတော့ဒီတာတာရှင်းမင်းချက်တစ်ခေါက်ပြန်လာခဲ့ပါဦးမင်းလည်းခဏမဲ့ပြန်စိတ်မရပြုတ်ချင်လို့နောက်စီစီလို့ပါအဲ့ဒါရပြီရပြီရပြီတီစုကဘလောက်ရမလဲဟမ်ပရမစုဘလောက်ပရမစုကလောက်ကင်မှာ3000ရေခင်ကျောင်းဝေးလာဆိုရင်15သိန်းဒုတိယဒုတိယ10သိန်းအဲ့ပထမဆုံးဒုတိယသူကမယူချင်ဘူးဘာလို့တခုပြောပေးဘာပြောပေးအပြင်အစီကပဲပေးလို့အဲ့ဒါချင်းနေတယ်လေကိုယုံချင်တဲ့ကသူ့အရာမှမဟုတ်ဘူးလေရှင်ပြည်နိုင်ညီမတွေအာဘွားလို့ဘာလို့